ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဖခင်ချစ်ချင်းမြတ်တာဘွယ်မြမတန်းစင်တချင်းနေတဲ့ကတဘာဝကြကြတင်းဆောင်ချက်တွေနဲ့ပြည်နေမင်းသားကြီးအမင်းတို့ချောင်းကိုတင်ဆက်ပေးကြပါမယ်။မြမယုံရှင်လောကမှာပြည်လင်းဆက်ရုပ်ဟာပိဋကတ်ရဲ့ချစ်ချင်းတဲ့မုန်းနာကိုခံခဲ့ရတဲ့ဆက်ရုပ်တစ်ခုဖြစ်ပါတယ်။ဇက်ကောင်ကာရက်တာပြည်ပြင်းရင်းနဲ့ပြည်ပြင်းသလောက်တဘာဝကြကြတင်းဆောင်ကောင်းလေးအမုန်းခံရတဲ့ပြည်လင်းတင်းဆောင်လေးဖြစ်ပါတယ်။ဒီလိုမြမယုံရှင်လောကမှာဘီလင်းဆက်ရုပ်တွေနဲ့အနုပညာနေရာကိုခိုင်ခိုင်မာမာရရှိထားတဲ့ဘီလင်းတယောက်ဆောင်ကတော့အမင်းမျိုးဖြစ်ပါတယ်။မြမဆောင်ကားတတော်များများမှာမင်းသားနဲ့အပြိုင်ဘီလင်းဆက်ရုပ်တွေကိုသာညှဆောင်ရှိုက်ကုတ်ခဲ့ရတဲ့ဘီလင်းမင်းသားတယောက်ဆောင်အမင်းမျိုးဟာဖခင်မြတ်တာဘွယ်မြမတန်စင်တင်းချင်းနေတဲ့မှာတော့သားသမီးတွေကိုအရန်ချစ်တဲ့ဖခင်တယောက်ရဲ့နေရာကနေသဘာဝကြကြတယောက်ဆောင်ချက်တွေကြောင့်ပရိသတ်တွေကဖခင်မြတ်တာဘွယ်မြမတန်စင်တချင်းနေဆိုတာနဲ့ပီလင်းတယောက်ဆောင်အမင်းညိုနဲ့တွဲမြင်နေကြပြီလေဖြစ်ပါတယ်။ပီလင်းလူချမ်းတယောက်ဆောင်ဖြစ်ပေမယ့်လုံးဝအမိုက်စားဖခင်မြတ်တာဘွယ်ဒရမာဆက်ရုပ်တွေကိုပိုင်ပိုင်နိုင်နိုင်တယောက်ဆောင်တော့ဖြစ်တာကြောင့်ဖခင်ကိုပုံချစ်တဲ့ပရိသတ်တွေကြီးလိုက်မိတိုင်းတန်တလွမ်းစောစရာမျက်ရည်ဝယ်ရတဲ့အထိအများစုဖြစ်စေခဲ့တာကြောင့်ပီလင်းမင်းသားကြီးအမင်းညိုရဲ့အနုပညာပြချက်တယောက်ဆောင်ကောင်းချက်တွေကမြမရုပ်ရှင်ဇာတ်ကားတွေဒါဆိုရင်အကယ်ဒမီရနိုင်တဲ့အထိပရိသတ်တွေရှင်တွေကိုထိစေခဲ့တာဖြစ်ပါတယ်။ပြည်နယ်မင်းသားအမင်းညိုဟာဖခင်နေရာကနေပါဝင်တရုတ်ဆောင်ထားတဲ့နာမည်ကျော်ကြားလူကြိုက်များတဲ့ဖခင်မြတ်တာဘွယ်မြမတန်စင်ချင်းကောင်းတွေတချို့ကတော့ရွေးထုတ်ဖော်ပြရမယ်ဆိုရင်နေမင်းလက်တည်ဆူထားတဲ့အသက်ပြာယူတဲ့သားသက်သမားမြင့်မုံအောင်တောင်ကြီးတည်ဆူထားတဲ့အဖေကျေစုကဘာနဲ့နန်းစုသစင်ပြန်လဲတည်ဆူထားပြီးတည်ရင်မင်းကျော်စုရဲ့အနှိုင်းမဲ့ရှင်ဝင်ကဘာတချင်တွေကတော့ဝိုင်းတရုတ်ဆောင်မင်းသမီးချင်းအကယ်မီမင်းသားတို့နဲ့အတူတွဲဖက်ပါဝင်တရုတ်ဆောင်ထားတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့အောင်လာနဲ့တရုတ်ဖိုက်တာဇန်နဝါရီမှာထိုးတက်မယ်ဆိုတဲ့အကြောင်းအရာလေးပါအောင်လာအန်ဆန်နဲ့တရုတ်ဖိုက်တာဖန်ဝေါတို့ဟာလာမယ့်ဇန်နဝါရီ23ရက်မှာဘန်ကောက်မှာထိုးတက်ဖို့ရှိနေပါတယ် MMA ချန်ပီယံဟောင်းအောင်လာအန်ဆန်နဲ့အသက်32နှစ်အရွယ်တရုတ်ဖိုက်တာဖန်ဝေါတို့ဟာမစ်တယ်ဝိတ်တန်းမှာထိုးတက်ကြမှာပါအောင်လာဟာဂျပန်ဖိုက်တာအိုမီဂါနဲ့ပြီးခဲ့တဲ့နိုဘာ19ရက်ကရှင်ပြိုင်ထိုးတက်တဲ့အခါမှာပထမတစ်ချိန်မှာတည်းအနိုင်ရရှိခဲ့ပါတယ်မစ်တယ်ဝိတ်တန်းကမ္ဘာချန်ပီယံဆုကိုလက်လွတ်ထားခဲ့ရတဲ့အောင်လာဟာဝမ်ချန်ပီယံရှစ်ပြီးခဲ့တဲ့လတွေကလည်းစာချုပ်ချုပ်ဆိုခဲ့ပါသေးတယ်ရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဈေးရောက်စားတာကတမန်အာဇီဝကြတဲ့အလုပ်မလို့ရှက်စရာမလိုပါဘူးဆိုပြီးပြောပြလာတဲ့တရုတ်ဆောင်ဝဝအောင်အကြောင်းကိုတင်ဆက်ပေးကြပါမယ်။အခုဒီကမှာဆိုရင်တော့တရုတ်ဆောင်ဝဝအောင်ကဈေးရောက်စားတာဟာတမန်အာဇီဝကြတဲ့အလုပ်မလို့ရှက်စရာမဟုတ်ပါဘူးဆိုပြီးတော့အခုလိုပြောပြလာခဲ့ပါတယ်။တရုတ်ဆောင်ဝဝအောင်ကတော့ခင်မုန်းဖြစ်သူကိုအောင်ခိုင်ကိုဒယ်လီဘာရီပို့ခိုင်းပြီးမန်းလေးကိုတောင်မုန်တီရောက်ချဖြစ်နေရဲ့။ဆိုရင်ဒါကတော့ customer တွေမှာတဲ့အချိန်မြောက်မှာကိုပဲဆိုရင်ရတယ်။ဥအခိုင်တယောက်တည်းပို့ရတာဆိုတော့လေတခါတည်းကြားလို့ရှိရင်မမများဘွဲကချောဤငင်းကိုအကူကြီးတောင်းရတာပေါ့။ဈေးရောက်စားတာဟာတမန်အာဇီဝကြားတဲ့အလုပ်မလို့ရှက်စရာမဟုတ်ပါဘူးဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မင်္ဂလာကရင်မဝယ်နိုင်ဘဲနဲ့မိမယူလို့ဝေဖန်ခံနေရတဲ့ကိစ္စနဲ့ပတ်သက်ပြီးပြည်သက်အာနုကိုရှင်းဖို့တောင်းပန်လိုက်တဲ့ဆိုတော့ကြောထုံးဆွေချောင်းကိုတင်ဆက်ပေးကြပါမယ်။အင်နာပြည်ပေါ်ကမပြေစုံဘဲနဲ့အင်နာပြုတ်လိုက်ပြီနဲ့နန်းသူစာကသဘောထားပြေဝစွာနဲ့ခွန်တော်ပြီးတဲ့ဇနီးဖြစ်တဲ့အကြောင်းကိုကြောထွဆွေကမင်္ဂလာကရင်မဝင်နိုင်လို့ကျမ်းမြင့်ပေါ်ကသူအိမ်နေကြမှုရလေးကိုအကောင်းဆုံးပြင်ဆင်ခဲ့ပြီနဲ့နန်းသူစာကကြည်ပြူစွာနဲ့ပဲအတူတူနေရရင်ပျော်နေပါတယ်ဆိုပြီးတော့ဖော်ပြလာခဲ့ပါတယ်။ဝိသက်တေကတော့အစူတော်တယောက်ဖြစ်ပြီးမင်္ဂလာကရင်တော်မဝင်နိုင်တဲ့ကြောထွဆွေကိုညှားကြည့်ဝေဖန်နေကြတာဖြစ်ပါတယ်။ကျောထွန်းစွေကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့တော်ကြပါတော့ပြုအားလုံးကိုတောင်းပန်ပါတယ်ဆိုပြီးတော့ပိသက်တွေကိုလက်အုပ်ချေရှိခိုးခဲ့တဲ့ပုံကိုဝေမျှလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ကံဦးချောင်းတိုင်ဗုဒ္ဓဘီတီကအနေကစားတင်တဲ့ကျောင်းဖြစ်မြောက်ရေးအတွက်လူငွေသွားရောက်လှူဒန်းခဲ့တဲ့အမှုပညာရှင်တွေအကြောင်းကိုတင်ဆက်ပေးကြပါမယ်။ရှောင်းတိုင်းဒေသချင်းတပုံရုပ်တဲ့အစီပိုင်းတရရှိရက်ွက်ပုံပေါင်တမ်းမှရှိတဲ့ကံဦးချောင်းတိုင်ဗုဒ္ဓဘီတီကအနေကစားတင်တဲ့ကျောင်းဖြစ်မြောက်ရေးအတွက်လူငွေလက်ခံပွဲကိုဒီစမှာ10ရက်နေ့မှာအရင်ကြောင်တိုင်းမှာပြုလုပ်ခဲ့ပါတယ်။အဆိုပါအခမ်းအနားမှာအမှုပညာရှင်တွေနဲ့အလူရှင်တွေကကြောင်တိုင်းဆရာတော်ဗဒန်နာသူစတိတတတ္တမစောတိကတစား PPE ဆရာတော်ကိုအလုံငွေတွေဆက်ကပ်လှူဒန်းပေးကြပါတယ်။ဆက်လက်ပြီးတော့ဂရင်ပေါ်မှာရိုက်ကူးထားတဲ့သူမရဲ့အမိုက်စားဓာတ်ပုံတွေကိုချပြလာတဲ့အီချောဘူအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်အီချောဘူကတော့အပြည်ပြင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်းတွေမှာအကောင်းဆုံးအပြည်ပြင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပိသက်တင်ရဲ့အပင်ကိုခိုင်မာပြေဝရရှိထားဖို့ဖြစ်ပါတယ်။
အခုတစ်ခါမှာဆိုရင်တော့တယောက်ဆောင်အကျော်ပေါ်ကကရင်ပေါ်မှာရှိုက်ကူထားတဲ့သူမရဲ့အမိုက်စားပုံလေးတွေကိုကုလို့ချပြခဲ့ပါတယ်။အကျော်ပေါ်ကတော့မြင်းစိတ်ချမ်းသာအောင်လှပေးနေတယ်လို့ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မနာထံမှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အသက် 22နှစ်အရွယ်မာရုံကမွေးရစီတွေအရက်ဆက်လက်ဆွဲခဲ့မှုတွေကြောင့်ကုလို့ရှင်ပွဲလာခဲ့ပါတယ်။ တျိုးဆောင်မြက်ကေတျောင်ကတော့အသက် 22နှစ်အရွယ်မာရုံကမွေးရစီတွေဆွဲခဲ့မှုတွေကြောင့်ကုလို့ရှင်ပွဲလာခဲ့ပါတယ်။တျိုးဆောင်မြက်ကေတျောင်ကတော့အသက် 22နှစ်နောက်ကဆက်လက်အရန်တောက်ခဲ့မှုတွေမွေးရစီတက်တဲ့အရာအားလုံးကိုလုံးဝမလုပ်တော့ဘူးလို့အဖေနဲ့အမေကိုကြီးပေးခဲ့တယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့တိုက်ခတ်မှုတွေရှိနေပေမဲ့လည်းအပြုံးမပြတ်ပါဘူးဆိုပြီးပြောပြလာတ
ဒီကမှာဆိုရင်တော့တယောက်ဆောင်တန်တန်ဆိုကတိုက်ခိုက်မှုတွေရှိပြီလေအပြုံးမပြတ်ပါဘူးဆိုပြီးတော့အခုလိုပြောပြလာခဲ့ပါတယ်တယောက်ဆောင်တန်တန်ဆိုကဘသူ့အပေါ်ကိုမှအမုံမပွားဘူးအကုန်လုံးကိုမြစ်တာထားတယ်ကိုယ့်အပေါ်တိုက်ခိုက်လာရင်တော့အပြုံးမပြတ်ပါဘူးဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မိသားစုတွေဆောင်းဆောင်းလင်းလင်းနဲ့မင်္ဂလာပွဲလေးတက်ရောက်ခဲ့တဲ့အမှတ်တရက
set bigger to chipare. They are hard to eat, Nubina Murigo, the meeting near Pete, Payan Chene, Battle Checo, the second cigarette, the meaty Payan Chega, Tilsa, Solo Chene, Shetty Nidero, the meaning a Battle Chegaro, Solo Dia Pipo, Josani Rapchipare. Dini Maro, Rianomita Sua, Truye, Lata Ponigo, Truye, Lumuko, Samana, Titi, Mawina, Gera, Diavare. Kriyanu cinema nane, the mini objete, Payan Chene, Panton Cheru Garo. Ia Gambiaga, Jimba Bulode, Mila Wego, Mitazu is Sons on the Lene, Payak Kera Chabare. Kriyanu cinema nagaro, the majority of Go by Saint Tara Chabare. Preta Dile, Payan Che, Panton Cheru, Poilego, Chibiro, Tvojamiru Temare. Celebido, Mibaga, Atote, Pieta, Shesiam Hoba, Busovido. She went Pieta Swanet, Pio Pialare, Tilsang Tuta on Jango, Desa Pijamare. Tiosang Tuta Angaro, Maisa Tiosang Quadinetto, a Mumuto Sakangima, Matuni Tiosang Murine, a Gonson Tiosang Piana Gate Dreza, Brother Dia Chicken Api Mugo, Kaima Piwa Yashi Tatu Chabare, a Kuruka Masuino, Tiosang Tuta Anga, Mibaga, a Tote Pieta, Shesiam Hoba Usubiro, a Kulu Yemo Jobia Lakevare, Tiosang Tuta Anga, a Piga Tabon Seya, Nele Biro Tabon Jade, a Kuru Natare, a Miga Tote, Erago, Shesiam Lugo, Mibaga. Mibabe, Sinyaga, Shesiam Hobo, Chanta, Josa Lujare, Josa Chene, say she will be Luraba, Subiro, Biopia, Lara Chapare, Celebido, the Kule, Yajago, Jure, Subiro, we ban Kayabi Mele, Share Chicken Yare, Kissa Twin Jango, Desert Pidamare, Kissa Twin Surane, Brother De Chiare, Nupina Shin Diaba, Nupina Locama, Jolara Majati Vime, Brother Diga, Chipido, Abi Niatua. Celebrity Brita Abi Amin Gera Pjabare, Agumaro Aminetu de Option Shetty Nangabi, Jonari Biuri Sare, Nubina Lodego Shetty Nirapjabare, Dabi Biosunza Chiyogole by Saint Havare, Dumane Duma Cheturuhale, Majake Man Letajaro Mapjabare, Agumale Truniaye Ponirigu Chapia Gera Pjabare, Celebido, Matiam Yaswago Pietan Gabirena, Chetu Tata Conanitiri Pigabi Sure, Puline was a Mo Jango Tinsapimare. ရန်ဆိုတော့တယောက်ဖြစ်တဲ့ဖြိုးလေးနဲ့တေးဥဆောင်ဝါဆုံမုံတို့ကတော့လိုင်ဖက်ညီတဲ့နုပညာဆောင်တဲ့ရှင်တွေဖြစ်ပါတယ်ဖြိုးလေးနဲ့ဝါဆုံမုံတို့ဟာမတူညီတဲ့နုပညာနဲ့ပေမှာဖြတ်တန်းနေကြသူတွေဖြစ်ပြီးတော့ပရိသတ်တွေရဲ့အားပေးတာနဲ့အတူတူဝင်းရချစ်ခင်တာကိုပါခံရတဲ့ဆောင်တဲ့ဆိုရင်လည်းမမှားပါဘူးဒီဇင်ဘာ10ရက်နေ့ကတော့ဖြိုးလေးနဲ့ဝါဆုံမုံတို့ရဲ့မှတ်တရနေ
ပြောလေးနယ်ဝါဆိုမိုးတို့ကတော့ပျော်ရှင်စရာအမှတ်တရတွေကိုဖန်ပြီးဖြတ်တန်းခဲ့ပြီးတဲ့နောက်အခုဆိုရင်တော့ချက်သူတက်တန်း9နှစ်တိတိပြေးသွားခဲ့ပြီဖြစ်ပါတယ်ပြောလေးနယ်ဝါဆိုမိုးတို့ဆုံးတဲ့နောက်နှစ်တိများစွာတိုင်းအခုလိုပဲထာဝရချက်ခဲ့ပြီးတော့ပေါက်ဖက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်